ဒါဖြင့်တရားဆိုတာဘယ်လိုဟာခေါ်တာလဲလို့ဆိုကုသိုလ်ကောင်းမှုလုပ်ဖို့ရစိတ်ဝင်စားနေတာတရားယုံကြည်တာတတ်တတ်မဟုတ်ဘူးဘုရားတရားတန်ခါယုံကြည်တယ်ကောင်းတာလုပ်ရင်ကောင်းတာဖြစ်တယ်လို့လက်ခံတယ်အဲ့ဒီလက်ခံပြီးတော့ကုသိုလ်ကောင်းမှုလုပ်ဖို့စိတ်ဝင်စားနေတာကိုတရားလို့ခေါ်တယ်ဟုတ်ကဲ့တရားဆိုတာအဲ့ဒါကိုပြောတယ်စိတ်ဝင်စားတယ်ယုံကြည်တယ်တရားမိမိစိတ်ထဲမှာဖြစ်လာတာနဲ့တပြိုင်နက်အေးဘာလို့ရကောင်းမလို့စိတ်ကလှူဖို့တန်းဖို့စိတ်ကူးလာလှူဖို့တန်းဖို့စိတ်ကူးလာတယ်သီလဆောက်တည်ဖို့ဥပုသ်ဆောင်ဖို့စိတ်ကူးလာတယ်ကမ္မထာအထုတ်ဖို့စိတ်ကူးလာတယ်အဲ့ဒီစိတ်ကူးလေးဖြစ်လာရင်ကိုယ်တဏ္ဍာမှာတရားဖြစ်ပြီလို့သာမှတ်ပြီတော့နော်အဲ့ဒါလို့စိတ်ကူးမရသေးဘူးဆိုရင်တရားမရှိဘူးလို့ပဲပြောရလှူတာတစ်ခုတည်းတည်းမဟုတ်ဘူးနော်တတ္ထာဆိုတာလှူတာတစ်ခုတည်းတည်းမဟုတ်ဘူးကုသိုလ်ကောင်းမှုမှာစိတ်ဝင်စားလာအခုကြည့်လေတရားပွဲသွားပြီးတော့တရားနာအောင်မှပဲဆိုတဲ့စိတ်ကူးလေးကဘယ်သူကြောင့်ပေါ်တာတော့တတ္ထာကြောင့်ပေါ်တာတတ္ထာရှိတဲ့ပုဂ္ဂိုလ်ဟာတရားနာခြင်းနဲ့တဲ့သူတော်သူမြတ်ကိုစိကပ်ဖူးမြင်ခြင်းနဲ့လှူခြင်းတန်းခြင်းနဲ့ဟောတာတတ္ထာရှိတဲ့ပုဂ္ဂိုလ်ရဲ့အင်္ဂါ၃ချက်ပဲတရားနာခြင်းတာဟာတတ္ထာကြောင့်သူတော်သူမြတ်ကိုစိကပ်ချင်တာလဲတတ္ထာကြောင့်လှူခြင်းတန်းခြင်းတာလဲတတ္ထာပဲလှူခြင်းတန်းခြင်းတာတစ်ခုတည်းကိုတတ္ထာခေါ်တာမဟုတ်ဘူးဒါကြောင့်မို့တာဝရိန္ဒနတ်ပြည်ကနတ်တွေကတေကန်နေကြတော့သူတို့မိတ်ဆွေနတ်ကိုမှားလိုက်ကြတယ်မင်းစိတ်ကူးမလဲနဲ့ဒုက္ခတိဘုံကိုရောက်အောင်သွားအကောင်းဆုံးသောအရာကိုရအောင်ယူအဲ့ဒီအကောင်းဆုံးသောအရာကလက်လွတ်ဆုံးရှုံးမခံနဲ့လို့စကားလေးသုံးခုမှားလိုက်ကြတယ်ဒုက္ခတိဘုံကိုသွားဆိုတာလူပြည်သွားလို့ပြောတာတဲ့အကောင်းဆုံးအရာကိုရအောင်ယူဆိုတာတရားတရားကိုပြောတာအဲ့ဒီအကောင်းဆုံးသောအရာကိုလက်လွတ်ဆုံးရှုံးမခံနဲ့ဆိုတာတရားမပြည့်စေနဲ့လို့ပြောလိုက်တာဒါပဲဒါဆိုလုံလောက်ပြီဟုတ်ကဲ့လားနတ်ပြည်ရောက်ဖို့ရဟောဒီတရားတရားရှိရင်နတ်ပြည်ရောက်ဖို့ရခဲမခဲရင်တော့ကုသိုလ်ကောင်းမှုအားလုံးဟာတရားတရားရှိရင်ဘာမှမခက်တော့ဘူးဒါကိုပြောတာနော်အဲ့ဒါကြောင့်မို့လို့လောကမှာအောင်မြင်မှုကြီးပွားမှုစိစိဥစ္စာတွေရမှုရဲ့အခြေခံအကျဆုံးအကြောင်းတရားသည်တတ္ထာသာဖြစ်ပါတယ်တဲ့ဒါကြောင့်မို့တတ္ထာသည်အကောင်းဆုံးသောပစ္စည်းဥစ္စာအားလို့ဒီလိုဟောတာဉာဏ်တွေကသူ့ကိုအကြောင်းပြုပြီးရလာတာမို့သူလောက်အဓိကမကြဘူးတဲ့ဒါအာလောကကြီးမေးတဲ့မေးခွန်းဟာဘဝအရေးနဲ့ပတ်သက်တာဒါကြောင့်မို့တရားချစ်ခင်သူတော်စင်ပြိဿတို့ကိုယ့်ဘဝအရေးစိတ်အေးဖို့ရအကောင်းဆုံးပစ္စည်းဥစ္စာရှာဖွေရမှာကတော့တတ္ထာပါပဲဒီတစ်ခုကိုယ်တဏ္ဍာမှာပြည့်စုံအောင်မပြည့်စုံသေးရင်ပြည့်စုံအောင်လုပ်ထားရမယ်ဘဝအရေးစိတ်အေးဖို့ဟုတ်ကဲ့